ပြန်ကိုအဆိုင်ရှင်တွေကနေပြန်လဲကျေစုလိုက်ပါတယ်ကျွန်တော်တို့ရှင်တွေကနေဒီနေ့တင်ဆက်ပေးမှာကတော့2023ခုနှစ်မှာဒူတိုင်းရဲ့ဖုန်းထဲမှာထည့်ကိုထည့်ထားတဲ့ application တုံးခုရဲ့အကြောင်းပါဒါကြောင့်မို့ဗီဒီယိုလေးကိုမကြောဘဲနဲ့အစားအဆုံးတရားလေးကြည့်လိုက်ရအောင်ခင်ဗျာနံပါတ်1 standbyStandby ဆိုတာကလည်းကျွန်တော်တို့ရဲ့ဖုန်းလေးကို Support and Digital နိုင်လက်ပုံတွေပြောင်းပြီးတော့ကျွန်တော်တို့ရဲ့အခန်းလေးကိုအလှဆင်လို့ရတဲ့ application လေးပါဒီ Standby လေးကို download ဆက်ဖို့အတွက် Play Store တက်ကိုဝင်လိုက်ပါပြီးရင်တော့ဒီမှာပြထားတဲ့ Standby iOS ဆိုတာလေးကိုရှာပြီးတော့ download ဆက်ပေးလိုက်ပါ download ဆက်ပြီးတော့တော့အဲ့ဒီ application တွေကိုဝင်ပေးလိုက်ပါဒီမှာရတာကကျွန်တော်ရဲ့ဖုန်းလေးကိုအသွင်လိုက်တာနဲ့ဒီ standby mode လေးကပွင့်လာမဲ့ပုံစံလေးပါ။ဒါလေးကိုဖွင့်မယ်လို့ရှိရင်တော့အောက်က enable ဘက်ကိုနှိပ်ပေးလိုက်ပါ။မဖွင့်ဘူးဆိုရင်တော့အောက်မှာရှိတဲ့ letter ဆိုတာလေးကိုနှိပ်ပေးလိုက်ရုံပါပဲ။ပြီးရင်တော့ setting နဲ့မှာဘာတွေရှိလဲဆိုတာကိုဝင်ကြည့်လိုက်ပါမယ်။ဒီပေါ်ဆုံးဟာလေးကိုဖွင့်ပေးလိုက်ရင်တော့အသွင်မီလေးစက္ကန့်ကြာနဲ့ standby mode လေးကပွင့်လာမှာဖြစ်ပါတယ်။ဒီအောက်မှာရှိတဲ့ key screen on ဆိုတာလေးကိုတော့ဖွင့်ပေးထားရပါမယ်။ဒါလေးကိုဖွင့်ထားမှသာကျွန်တော်တို့ရဲ့ဖုန်းကိုနိုင်ပုံစံကြောင်းနဲ့အခါဖုန်းချက်ခွင့်ကခဏခဏပိတ်မသွားမှဖြစ်ပါတယ်။ဒီအောက်ကနှစ်ခုကတော့ကျွန်တော်တို့ရဲ့ဖုန်းရဲ့နိုင်ပုံစံကိုလျှောက်လိုက်ထားမှလားတောင်းလိုက်ထားမှလားဆိုတာကိုမေးတာပါ။ကျွန်တော်တို့ရဲ့နိုင်ကိုအပြားလိုက်ထားခြင်းတော့ host zone ကိုရေးပြီးတော့တောင်းလိုက်ထားခြင်းတော့ particle ကိုရေးပေးလိုက်ပါ။ပြီးရင်တော့မြန်တစ်ချက်နှိပ်ပြီးတော့ထွက်ပေးလိုက်ပါ။ဒီမှာရှိတဲ့နိုင်လေးတွေကိုကိုယ်တိုက်တာမတွေ့မစင်ညာဘက်ကိုဆွဲပြီးတော့စိတ်ကြရေးရလို့ရပါတယ်ဒီတဲကနေပြီးတော့ကိုယ်တိုက်တဲ့ပုံကိုတွေ့ပြီးဆိုလို့ရှိရင်တော့ကျွန်တော်ဒီမှာပြန်လာတဲ့အတိုင်းလေးပဲကျွန်တော်ရဲ့ဖုန်းလေးကိုဆွဲဖို့မှတင်ထားပြီးတော့ကိုယ့်ရဲ့အခန်းကိုလာဆင်ထားလို့ရပါပြီဒီတဲ့ကတချို့ဟာတွေကတော့ provision ဝယ်ပြီးသုံးမှသာသုံးလို့ရမယ့်ဟာတွေပါပါတယ်ဒီ application ရဲ့အသက်ကြက်ကတော့ကျွန်တော်တို့ internet ဖွင့်တိုင်းအနမှာကြုံရတဲ့ modem နဲ့ AC သုံးလို့ရနေရပါဒီတဲ့မှာတော့ navigation ကို analog setting ရော digital setting ရောစိတ်ကြရေးချွေလို့ရပါတယ်နောက်တစ်ခုမှဆက်တင်ပါပဲကျွန်တော်ရဲ့ channel လေးကို subscribe မနေသေးလို့ရှိရင်လည်းနှိပ်ပေးထားကြကြပါအောင်ခင်ဗျာနံပါတ်1 widget widget ဆိုတာကတော့ကျွန်တော်ရဲ့ဖုန်းရဲ့နေ့စဉ်လုပ်ငန်းဆောင်တာတွေကိုပို့ပြီးတော့မြန်ဆန်သွားအောင်လို့ကူညီပေးမယ့် shortcut လေးတွေပါဒီ application လေးကိုတောင်းဖို့အတွက် Play Store တွေကိုဝင်လိုက်ပါဒီမှာရှိတဲ့ widget ဆိုတဲ့ application လေးကိုတောင်းပေးရပါမယ်ဒေါင်းလုဒ်ဆွဲပြီးတော့အဲ့ဒီ application တွေကိုဝင်ပေးလိုက်ပါဒီမှာတော့ကျွန်တော်တို့ဖုန်းရဲ့ wallpaper အကြောင်းကိုဖွင့်ပြီးတော့အဲ့ဒီအကြောင်းနဲ့တင်လျော်တဲ့ widget တွေကိုထုတ်ပေးနိုင်မှုအတွက် storage permission တောင်းပါတယ်။အောက်မှာရှိတဲ့ agree ကိုနှိပ်ပေးလိုက်ပါ။ပြီးရင်တော့ along auth time ကိုထည့်ပြီးတော့နှိပ်ပေးလိုက်ပါ။ဒီထဲကနေပြီးတော့ကိုယ်တိုက်တဲ့တစ်ခုကိုရေးပေးလိုက်ပါ။ agree ကိုနှိပ်ပေးလိုက်ပါ။ပြီးရင်တော့အောက်မှာရှိတဲ့ notification service ဆိုတာလေးကိုဖွင့်ပေးလိုက်ပါ။အလောင်းကိုနှိပ်ပေးလိုက်ပါအောက်မှာရှိတဲ့ universal model ဆိုတာလေးကိုနှိပ်ပေးလိုက်ပါဒီထဲကနေပြီးတော့ music player ကိုရေးပေးရပါမယ်ပေါ်ဆုံးမှာရှိတဲ့ music ကိုရေးပေးလိုက်ပါပြီးရင်တော့ဒီထဲကနေပြီးတော့ကိုထားခြင်းနဲ့ widget လေးကိုရေးပေးလိုက်ပါဒီ widget လေးကိုတိတိကျကျလို့ရှိရင်တော့သူ့ရဲ့ပြင်မှရှိတဲ့ set လေးတွေကိုဆဲပြီးတော့ share လို့ရပါတယ်ဒါလေးကိုဖြတ်ချိန်နဲ့သူ့ကိုဖိလိုက်ပြီးတော့ remove ဆိုတာလေးကိုနှိပ်ပေးလိုက်ရုံပါပဲဒီလို widget လေးတွေထပ်ပေါ်တဲ့ဆိုရင်တော့ screen ကို30စက္ကန့်လောက်ဖိတားလိုက်ပါပြီးလို့ရှိရင်အောက်မှာပေါ်လာတဲ့ widget တွေကိုဝင်ပေးလိုက်ပါအောက်ကိုဆုံးနှိပ်ဆဲပြီးတော့ဒီမှာရှိတဲ့ widget တွေကနေပြီးတော့ကိုယ်ကြိုက်တဲ့ site ကို share လို့ရပါတယ်site ရင်းပြီးသားပြီဆိုရင်တော့ဒီချက်ကနေပြီးတော့ကြိုက်တဲ့ widget ကိုယူ share ပေးရပါမယ်ဒီမှာတော့ category အများကြီးရှိပါတယ်
တဖက် info ဆက်ကောင်းစီအောင်မှာတော့ဖုန်းရစတိုရီအကြောင်းသေးသေးကိုလည်းဒီကိုကြည့်ဖို့အတွက်ဝက်ကြယ်လေးတွေပါရှိပါတယ်ပြီးရင်တော့ပြက်ကရင်တို့နိုင်တို့အစရှိတဲ့ဝက်ကြယ်တွေကိုစိတ်ကြရွေးချယ်လို့ရပါတယ်ဒီထဲမှာရှိတဲ့နိုင်ဝက်ကြယ်လေးတွေကလည်းတော်တော်လေးကိုလှပါတယ်ဒီတော့ဒီဆင်းကနေပြီးတော့နိုင်ထုကိုဆက်ပြီးတော့ရွေးကြည့်လိုက်ပါမယ်နံပါတ်3ကတော့ OneFlow ဆိုတဲ့ wallpaper ရေးခုံလုံးကိုတညတည်းမှာပဲတောင်းလို့ရတဲ့ application လေးပါဒီ application လေးကိုတောင်းဖို့အတွက် Play Store တဲ့ကိုသွားလိုက်ပါပြီးလို့ရှိရင်တော့ဒီမှာရှိတဲ့ OneFlow AI wallpaper လို့ရေးပြီးရရှာလိုက်ပါ download ဆက်ပြီးသွားရင်တော့ OneFlow တဲ့ကိုဝင်ပေးလိုက်ပါကွန်တနီကိုနှိပ်ပေးလိုက်ပါပြီးလို့ရှိရင်တော့ထပ်ပြီးပေါ်လာတဲ့နှင်းစွာလေးကိုထပ်ပြီးနှိပ်ပေးလိုက်ပါဒီမှာဆန်တော့ wallpaper တွေကိုကက်တဂိုရီနဲ့ခွဲပေးထားတာလေးရှိပါတယ်ကိုကကားလေးကိုသဘောကျရလို့ဆိုရင်တော့ဒီမှာရှိတဲ့ကားစွာလေးကိုနှိပ်ပြီးတော့အဲ့ဒီအောက်မှာကားပုံလေးကိုစိတ်ကြရွေးချယ်လို့ရပါတယ်ဒီထဲမှာတစ်ခုထူးခြားတာကတော့ဒီပုံနဲ့ကုံလုံးကိုလူတွေကဆွဲထားတာမဟုတ်ဘဲနဲ့ AI နေနဲ့ဆွဲထားတာပါ။ဒီမှာရှိတဲ့ scenery ထဲမှာတော့ခြုံငင်းပုံတွေရှိပါတယ်။ anime ဆိုတဲ့ကောင်းစဉ်အောင်မှာတော့ကြောင်ပုံတွေခွေးပုံတွေနဲ့ထရားရှိစရာကောင်းတဲ့လိမ့်ဆိုင်တွေရဲ့ပုံလေးတွေရှိပါတယ်။ညာဘက်မှာရှိတဲ့ anime ထဲမှာတော့ G-Devan Garden ပုံလေးတွေရှိပါတယ်။ဒီ space ရကောင်းတဲ့အမှာတော့ဒီအာကာသပုံလေးဒီ S ဝဲထဲမှာတော့ဒီပကြီးဆွဲထားတဲ့ပုံစံမျိုးလေးတွေအစုံရှိပါတယ်ဒီထဲမှာရှိတဲ့ပုံလေးတွေကတော့တစ်နေ့တစ်မျိုးမရိုးရအောင်လို့နေ့တိုင်း update လုပ်ပြီးတော့အစ်တွေထည့်ထည့်ပြီးတော့ထည့်ပေးနေရဖြစ်ပါတယ်ဒီထဲကတစ်ခုရေးပြီးတော့စမ်းကြည့်လိုက်ပါမယ်ဒီထဲမှာတော့သူ့ရဲ့ပုံတွေကိုအလင်းအမောင်အရာအောင်တွေကိုအကုန်လုံးစိတ်ကြရှည်ညှိလို့ရပါသေးတယ်ဒီအောက်မှာသူ့ရဲ့ color ကိုအဖြူမဲအရာအောင်တွေပါပြောင်းလို့ရပါတယ်ဒီနေရာမှာ setting ကိုစိတ်ကြရှည်ညှိပြီးသားပြီဆိုရင်တော့သုံးဖို့အတွက်ဒီအောက်မှာရှိတဲ့မြားလေးကိုနှိပ်ပေးလိုက်ပါဒီနေရာမှာတော့ phone screen ကိုထားမှလား lock screen ကိုထားမှလားသာယူရှင်းလို့ရပါတယ်ပြီးပြီးတော့အောက်မှာရှိတဲ့အမှန်ကြီးလေးကိုနှိပ်ပေးလိုက်ရုံပါပဲဒါဆိုရင်တော့ Chorie ရဲ့ wallpaper လေးကဒီပုံလေးကိုပြောင်းလာပါပြီဒီတော့ဒီကြောင်းလေးနဲ့ပတ်သက်ပြီးတော့ machine ရှင်ဖြည်းဖြည်းနောက်ထပ်သိချင်တဲ့ကြောင်းလေးရှင်ဖြည်းဖြည်း Chorie ရဲ့ company လေးတင်မှာရေးပေးခဲ့လို့ရပါတယ်နောက်မြေဒီမှာလူမှုအသုံးဝင်တဲ့ဗီဒီယိုတွေကိုနေ့စဉ်တင်ဆက်ပေးနေမှာမို့ကျွန်တော်တို့ရဲ့ Yanko Insight Channel တွေကို Subscribe လေးမနက်ရလို့ရှိရင်လည်းနေပေးထားကြပါအောင်ခင်ဗျာ